ဒီပုံမှာ18ကိုတော့ဖြတ်သိမ်းနေတယ်လို့ယူကြတယ်ဘာလို့လဲတော်တော်များများလဲဒီပုံမှာ18နဲ့ထောင်ချတဲ့လူတွေလည်းရှိတယ်နောက်တစ်ခုကိုကချင်းပြည်နယ်ကိုရင်းဟိုလိုင်းသားကိုလိုင်းလျှောက်တဲ့လူတွေကိုလည်းတော်တော်များများဟွာဖြစ်တဲ့လူတွေခေါင်းဆောင်ပိုင်းဆိုပြီးတော့ဆွဲထားတာလည်း5ယောက်6ယောက်လောက်ရှိရပေါ့အဲ5ယောက်6ယောက်လောက်ကလည်းဆွဲထားတာမြို့နယ်ပေါ်မနေဘူးလေမြို့နယ်တော်တော်များများမြို့နယ်တွေကဆွဲထားတာရှိတယ်ဒီပုံမှာ18နဲ့ပတ်သက်လို့ဘာလို့ကျွန်တော်အမြင်ကတော့ဒီပွင့်လင်းမြင်တောင်မှရှိတဲ့ဒီဒီမိုကရေစီတိုင်းပြည်တစ်ခုမှာပေါ့ဒါဒီတူရတကယ်အဖြစ်အမှန်တိုင်းခံစားနေရတာဟုတ်ဒါအဖြစ်အမှန်တိုင်းဟိုတင်ပြတာလက်မခံဆိုတော့ကျတော့ဒါမှဖြစ်နေတဲ့အရာတစ်ခုပါဒီပုံမှာ18နဲ့ပတ်သက်ပြီးတော့ဒီပြည်သူတွေအနေနဲ့ကိုယ့်ရဲ့ဆန္ဒကိုထုတ်ပေါ်မယ်ဆိုလို့ရှိရင်သူတို့ရဲ့မြို့နယ်ဟိုသက်ဆိုင်ရာမြို့နယ်မှာခွင့်ပြုချက်ယူရတာတွေရှိတယ်တချို့ခွင့်ပြုချက်ယူတယ်မကြလာတာတွေရှိတယ်အဲ့တော့တကယ်ဒီမိုကရေစီနိုင်ငံကြီးတွေမှာလည်းဒီသက်ဆိုင်ရာမျိုးနယ်ကိုခွင့်ပြုချက်ယူရတာတွေရှိပါတယ်။အဲဘလူနီဒေတာမျိုးတွေမှာခွင့်ပြုချက်ယူရလဲဆိုလို့ချင်းဒီကာလန်ပိတ်ဆိုမဲ့နေရာတွေဒီလူမှုကိုအလုပ်ကံပြည့်စုံမဲ့နေရာတွေအဲ့လိုနေရာမျိုးတွေမှာဆိုလို့ချင်းတော့ဒီသက်ဆိုင်ရာဌာနတွေမှာသက်ဆိုင်ရာမျိုးနယ်တွေမှာခွင့်ပြုချက်ယူရတာတွေရှိပါတယ်။ဆန္ဒပေါ်ထုတ်တဲ့အေးစေးစေးလှုပ်တဲ့လူတွေကိုထောင်နေချနိုင်မယ်ဆိုရင်တော့အစိုးရရဲ့ဂုဏ်သိက္ခာထိခိုက်သွားစေနိုင်ပါလေ။ဘုံမဆက်ရှိရအောင်မအောင်ထားတဲ့ဘုံမမဟုတ်ဘူးလို့သဘောထားတာ။ဒါကျွန်တော်တို့ရှေ့ဆက်ရောဘလို့ဒီမိုကရေစီနိုင်ငံတည်ထောင်ထားရဆိုတော့ဘလို့လို့ပြည်သူတွေကြားမှာဒါစင်ဝင်အောင်လုပ်နိုင်မလဲ။တကယ်လို့အဲ့လိုလူမှုကိုမထိခိုက်ဘူးလူမှုရဲ့သွာလာနှောက်ယှက်မှုတွေကိုမထိခိုက်ဘူးဆိုရင်တော့တချို့နေရာတွေမှာလွတ်လွတ်လပ်လပ်ဆန္ဒထုတ်ဖို့ခွင့်ရှိတယ်။ကျွန်တော်တို့နိုင်ငံမှာတော့အဲ့လိုမျိုးပဲနေကျွန်တော်တို့ကဒီလွတ်လပ်စွာဆန္ဒထုတ်ဖော်တဲ့အချိန်မှာဒီပုံမှန်ဆက်ရှင်နဲ့တရားစွဲဆိုခံရတာတွေဒီပြစ်ဒဏ်ဆင်ခံခံရတာတွေကျွန်တော်တို့ဒါမြင်နေကြားနေရတာပဲနိုင်ငံချင်းသားဒီ zero level ရောက်အောင်လုပ်မယ်ဆိုတာနဲ့ပတ်သက်ပြီးတော့ဒီတစ်ဖက်ကပုံမှန်ဆက်ရှင်ကြီးကိုမဖြတ်သိမ်းသေးဘူးဆိုတာတော့တိတ်ပြီးတော့ဒီမိုကရေစီစစ်မှန်တဲ့ဒီမိုကရေစီလမ်းကြောင်းကိုတွားနေတဲ့အနေထားတရက်နဲ့အံဝင်ဝင်ညာတိတ်မဖြစ်လာဘူးလို့တော့ကျွန်တော်အနေနဲ့အဲ့လိုပဲသုံးသပ်ပါတယ်ဆိုတော့လွတ်တော်ကိုယ်စားလှယ်တွေကဒီကိစ္စနဲ့ပတ်သက်ပြီးတော့ဥပဒေတရားပြင်ဆင်ရေးကိုအမြန်ဆုံးဆောင်ရွက်ဖို့အတွက်တို့မစူးစမ်းခဲ့ဘူးတို့ကအမြန်အမှန်စူးစမ်းမှာတို့မစူးစမ်းဘူးနောက်လွတ်တော်ကလည်းဒီအားနဲ့ပတ်သက်ပြီးအလေးတူလောက်တာမရှိဘူးဒီမိုကရေစီအသွင်ခူးပြောင်းမှုကာလမှာအင်မတန်ချက်စီရုပ်တဲ့ပုံမှာပဲအဲ့ဒါလည်းလွတ်တော်ကဖျက်ဖို့လုပ်နေတာပဲเนา